တချို့ကကြတော့လေအခုတာကြီးရဲ့ makeup ကို blame ရတယ်အပြစ်တွေပြောကြတယ်ပြီးရခါမှာလှုပ်ကြံပြီးတော့ဖန်တီးပြီးတော့ပေါ့နော်ဓာတ်ပုံတွေနဲ့photoshop တွေနဲ့ပေါ့နော်ပို့ပြီးတော့မလှအောင်လှုပ်ကြံပြီးတော့လေဒါလှုပ်ကြံနေတယ်ခဏခဏခံရတယ်ပေါ့ဒါပေမဲ့လည်းကျွန်တော်ကိုတာကြီးကလုံးဝမမှုပါဘူးလို့ဘာဖြစ်လို့လဲဆိုတော့အားလုံးကိုမေတ္တာနဲ့ပဲတုံ့ပြန်ပေးတယ်အဲဒါတွေကလည်းအတိတ်ကဝကြွေးရှိလို့ခံရတယ်ပဲသဘောထားတယ်ပေါ့နော်ညီမလေးညီမလေးကမင်းသမီးဖြစ်မှာနော်မင်းသမီးလုံနော်ဆိုပြီးတော့ရန်ကုန်ရန်ကုန်လာတိုင်းကကိုကအီရိုမားရဲ့စပါကိုဝင်ပြီးတော့မှပြန်လာအီရိုမားရန်ကုန်တော့မနေသေးဘူးနော်ဟုတ်ပါတယ်အဲ့ဒီချိန်မှာဆက်တွေ့ကြတာအဲ့ဒီဟုတ်တယ်အဲ့ဒီကကျွန်တော်နမိတ်ဖတ်တာဟုတ်ကဲ့ပါအာကိုသားကြီးဘွားမှာပေါ့နော်အာဖက်ရှင်ရှိုးတွေကတော့အများကြီးလုပ်ခဲ့ဘူးတယ်အာအရင်အီရိုမားနာမည်နဲ့အလုပ်လုပ်ခဲ့စင်တော့ပေါ့နော်ကိုယ့်ရဲ့အသက်ထက်တောင်မှဒါအချိန်ရွတ်တွေပုံများမယ်ထင်ပါတယ်အဲဒါပေမဲ့အခုကိုသားကြီးစတူဒီယိုရဲ့ Wellness Service Center ဆိုပြီးတော့စတင်ပြီးတော့ဖွင့်လှစ်ပြီးကမှဒါပထမဆုံးပြန်ပြီးတော့အာဖက်ရှင်ရှိုးလုပ်ဖြစ်တဲ့ပွဲလေးဖြစ်ပါတယ်ဒီတော့ကြောင့်မလို့ရင်ခုန်မှုကတော့အမြင့်ဆုံးပါပဲခင်ဗျာအရန်လည်းရင်ခုန်ပါတယ်ဒီပွဲမှာအကူအညီပေးတဲ့အဲချဲ့ရတဲ့အမှုပညာရှင်တွေအကုန်လုံးကိုလည်းကျေးဇူးရမ်းတင်ပါတယ်ဟုတ်ကဲ့အခုလုပ်တဲ့ပွဲတွေကတော့ဒါဟိုအရန်ကြီးကြီးကျယ်ကျယ်ခန်းခန်းနာနာလှလှပပအမြင်တဲ့ပွဲထွက်ကြတယ်ပေါ့နော်ဆိုတော့ဒါစင်မမဟုတ်ပါဘူးအမှုပညာရှင်တွေအားလုံးကကိုတာကီလို့ခေါ်လိုက်တာနဲ့ကိုတာကီပွဲဆိုရင်အားလုံးကဝမ်ပန်းတသနဲ့ကိုဒါလျှောက်ကြရယ်ပေါ့နော်ဆိုတော့အဲဒီလဲဒီနေ့ကိုတာကီပွဲကိုအရန်ကိုမတားရအပြေးလေးလာရှောက်ဖြစ်တယ်ဟုတ်ပါတယ်အာကျွန်တော်ပွဲကျင်းပမယ်ဆိုပြီးတော့ဒါစာနေစင်းရှင်းလင်းပွဲလုတ်ပြီးပြီပေါ့နော်လုတ်ပြီးတဲ့ညမှာတင်ရွှေစင်းကဖုန်းဆက်လာတာပါအာကိုကြီးဘယ်နေရာမှာကူပေးရမလဲဆိုပြီးသူကဒါလိုက်တတိနဲ့ပေါ့နော်ကိုညမလေးကအကူညီဖို့အရှိဆုံးကနေပြီးတော့နေပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်အော်အကူတာကိဝတ်ဆောင်နေရတာဟိုပြောစရာမလိုလာပြီးသားပဲလေနော်အခုလည်းရမ်းလာနေတာအင်ကြီးလာတာပြောတာနော်လူလည်းလာပါတယ်ပြည့်စုံပါတော့ဒီနေ့ဆိုရင်ဒါကျွန်တော်ရဲ့ပပကြီးကြီး makeup look လေးကိုကျွန်တော်ပြင်ပေးထားပါတယ်ဒါပေမဲ့ဒါဒီနေ့ကတော့သလိုသမီးမဟုတ်ဘူးအာ show ပြမှာမီးနေအများကြီးထိုးပြီးတော့ပေါ့နော် stage ပေါ်မှာရှောင်းလန်းရမှာဖြစ်တဲ့အတွက်ဒါမျက်လုံးလေးဆိုတော့ပို့ပြီးတော့တောက်အောင်ကျွန်တော်လိမ့်ချပေးထားပါတယ်ခင်ဗျာအာဒီနေ့ဆိုလည်းမင်းသမီးတွေအကုန်လုံးကိုကျွန်တော်ရဲ့ပပကြီးကြီး look လေးတွေလိမ့်ပေးထားတယ်ချီရတဲ့မိဘပြည်သူတွေမြင်တဲ့အတိုင်းပါပဲအဲလှနိုင်မယ်လို့ထင်ပါတယ်ရှင်စင်ရောကြိုက်ရလားကြိုက်တယ်အရင်ကြိုက်တယ်ဗျာကိုတာကိစီရောက်ပြီးဆိုတာနဲ့ဗျာမှန်ကြည့်စရာမလိုဘူးအကိုစိတ်ကြိုက်ကြလိန်ဆိုမျက်နှာလေးထိုးပြလိုက်အောင်မယ်ဘာလို့လဲဆိုတော့လှအောင်လိန်ပေးမယ်လို့အဲတရားရဂိုင်းတော့ပြေဝရုံကြည့်တယ်တကယ်လည်းအများကြီးလှတယ်ဆိုတော့ဟုတ်ချစ်စစ်တင်ပါတယ်ပြီးတဲ့အခါမှာရွှေစင်းကိုဒီနေ့ဆင်ထားတဲ့ဝတ်စုံလေးဆိုလဲဒါအနောက်တိုင်းအိုင်းခေါဝင်လေးပါကိုတာကြီးရဲ့ဒါအာသာချက်တစ်ခုကိုပြောရမယ်ဆိုရင်ကျွန်တော်ကိုနိုင်ကပေါ့နော်ကျွန်တော်ရဲ့သရိုသမီးတွေတော့၎င်းကျွန်တော်ရဲ့မင်းသမီးတွေတော့၎င်းပေါ့နော်အဲ့လိုလျှက်ပေါ်လော်လီတဲ့ပုံစံမျိုးတွေဒီဇိုင်းမျိုးတွေကိုကျွန်တော်ပေးပစင်ချင်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ဒီအနောက်တိုင်းဝတ်စုံလေးအားဆိုရင်လဲဒါမြမရင်ချင်မှုနဲ့အဲကိုက်ညီရမယ်အရင်ကြီးလဲဘယ်လိုပြောရမလဲပေါ်နေတဲ့ဟာမျိုးမဟုတ်ဖဲနဲ့ပေါ့ခက်နဲ့အညီပေါ့နော်ကျွန်တော်အမြဲတမ်းဖန်တီးပြီးတော့ဒီမဲ့ဒီဇိုင်းမျိုးတွေကိုပဲကျွန်တော်ဖန်တီးထားပါတယ်ပြီးတော့နောက်တစ်စုံဆိုလို့ရှိရင်မြန်မာထိုင်းမသိန်းလေးကိုကျွန်တော်ဆင်မြန်းมาဖြစ်ပါတယ်ခင်ဗျာအဲသိန်းလေးဆိုလဲအရန်လာတယ်ပြင်လို့တော့လေခူကြီးချိန်လိုက်တာထိုင်းမသိန်းလေးဆိုနောက်တစ်စုံလေးလဲထိုင်းမသိန်းလေးနဲ့ထွက်လာအောင်ပါဟုတ်ပါတယ်အားကြီးရင်ခုန်နေပါတယ်အားကြီးရှိခဲ့ပါတယ်ကျွန်တော် Aroma Beauty Spa ဆိုပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း10နှစ်ကျော်လောက်ကပေါ့နော်ဖွင့်ခဲ့တော့ကရွှေစင်ကကျွန်တော် Spa မှာလာပြီးတော့စပင်ညှက်တယ်ခေါင်းလျှော်တယ်ဒါမျိုးလုပ်တယ်ပေါ့အဲ့ချိန်တော့ကျွန်တော်သူ့နာမည်ရွှေစင်ဆိုတာလည်းမသိသေးပါဘူးခင်ဗျာအဲဒါပေမဲ့ကျွန်တော်မှန်တယ်မှာသူ့ကိုလှမ်းမြင်လိုက်တဲ့အချိန်မှာဟောဒီညီမလေးရမ်းလာတာပဲမျက်လုံးလေးကအရန်အထွက်ရှင်ရှိတယ်ပေါ့နော်ဒါမင်းသမီးအစ်စ်ပေါက်ပဲဆိုပြီးတော့ကျွန်တော်မနေနိုင်ဘူးသွားပြောတာဟာအဲ့တော့မှညီမလေးနာမည်ဘယ်လိုခေါ်လဲဆိုတော့ရွှေစင်နဲ့အနုပညာရှင်လုံနေပြီလားဆိုတော့စတော့ run နေပြီပေါ့နော်ဆိုပြီးတော့အာသူပြောခဲ့တယ်ပေါ့ပြောပြီးတော့မကြအောင်နောက်တစ်လနှစ်လလဲနေရောသူ့ရဲ့ဘေးဘုတ်တွေဒါဟိုရန်ကုန်မြို့အနှံ့ပေါ့နော်ဟိုဟာလာဘာကြော်ညာချစ်တို့ကြော်ညာပြီးတော့ဟိုဗာလဲအင်ကြီးကြော်ညာတွေဂျော်ဒန်ဆိုတော့စတက်တို့အဲ့လိုအင်ကြီးကြော်ညာဖေးဘုတ်တွေအများကြီးပဲတက်လာတာတွေ့ဩကျွန်တော်ပြောခဲ့တဲ့ညီမလေးကဒါဆိုရင်မင်းသမီးဖြစ်ပြီးဆိုပြီးတော့ကိုလဲဝမ်းသာရတယ်ဆက်ပြီးတော့စူးစမ်းဖို့ခွင့်လန်းနေပေါ်လာပြီပေါ့နော်အဲ့ချိန်မှာဆက်ပြီးတော့အကူကစတတိထားမိခဲ့ပြီပေါ့ဟုတ်အဲ့ခရေကနေအမောင်နှမနှစ်ယောက်လက်တွဲပြီးတော့ကျွန်တော်အလုပ်ရှင်လည်းအများနဲ့ဝိုင်းကူတယ်ကျွန်တော်လည်းရွှေစင်လိုအပ်တာလေးတွေဝိုင်းကူပေးတယ်အခုချိန်ထိပါပဲခင်ဗျာပြောထားတယ်ကိုကဟောညီမလေးတွေ့လာအဲညာဆိုရင်ပေါ့ဒါပေမဲ့ကိုကမရှိဘူးဖြစ်နေတယ်ကျွန်တော်ပြောချလိုက်ရတော့မလားဘာလဲလေကောင်းမှပြောတဲ့အကြောင်းအရာလေးလေးပြော
ပြောလိုက်ရတော့ဗလားဟိအင်းနဲ့ဆိုတော့ကျွန်တော်ခွတ်သူခွင့်မပြုတော့ပြောပြလို့မရဘူးဖြစ်နေတယ်အမ်မကြောက်ပဲအဲ့ဆိုလည်းအခုရဲ့ဆန္ဒပေါ့ကျွန်တော်ရဲ့ဆန္ဒကတော့ပြောပြခြင်းနေတာဒါပေမဲ့ तू ကခွင့်မပြုဆိုတော့သူ့ရှိမှကျွန်တော်ပြောလို့မရဘူးဆိုတော့ तू နောက်ွယ်ကြရင်တော့ကျွန်တော်မေးပါဗောနော်ကျွန်တော်ပြောပြမယ်လို့အဲရွှေစင်သာဗောနော်လက်ထပ်ဖြစ်ခဲ့မယ် तू တကယ်သတို့သမီးဖြစ်သွားမယ်ဆိုရင်လေကျွန်တော်ကသူလိုအပ်တဲ့နေရာကြီးအကုန်လုံးကိုကျွန်တော်ဘယ်လိုပြောရမလဲမေတ္တာနဲ့ပေါ့နော်အစအဆုံးကျွန်တော်ကူညီပေးပြမှာပါမိသားစုဝင်တယောက်လိုအကိုအကြီးတယောက်လိုမျိုးကိုကျွန်တော်အစအဆုံးလှုပ်ပေးပြမှာသိထားပါတယ်ခင်ဗျအဲ့ခါကျရင်လေအခုထပ်ပို့လှတဲ့ဒါနတ်မိမယ်လေးဖြစ်အောင်ဖန်ဆင်းပေးမှာပါခင်ဗျခုတော့အများကြီးလှနေဆိုတော့အဲ့ချိန်တိုင်းတော့နတ်သမီးလေးဖြစ်နေပါ့နော်ခုတော့မရှိပါဘူးတယောက်တည်းပါခုကတော့တယောက်တည်းပါပဲဟုတ်ကိုနေရတော့မိသားစုတွေလုံးမောင်နှမတွေလုံးနေကြာဆိုတော့အဲ့လိုပေါ့နော်အဲတစ်ခေါက်ကပကိုးကနော်ပွဲတူသွားကြရင်နဲ့အဲစကားတွေပြောပြကြရဲခူးကြရဲဟိုးရင်တော့အကြောင်းတွေပါအကူအအဲ့ဒါကိုစပြီးပြောတာတကယ်တော့အခုလက်ရှိအောင်မရှိပါဘူးတယောက်တည်းပါဟုတ်ကျွန်တော်ပြောမယ့်အကြောင်းအရာအာချစ်သူရှိတယ်လို့ချစ်သူမရှိဘူးလို့မဟုတ်ပါဘူးတခြားကိစ္စပါအတိတ်ကတော့သူ့ကိုဂလီတုံးကြီးမေးဟုတ်ပြီးတော့အကူကဒါတရပိုင်းဆိုစင်မန္တလေးမှာရှိနေရပေါ့နော်အကူပွဲရှိတဲ့အတွက်အကူပွဲကိုရအောင်တပြန်လာရပေါ့နော်ဒါပွဲအတွက်တည်တံ့ပြန်လာတာပါပွဲလေးပြင်ဟိုမှာလည်းလုပ်ကလေးလေးမပြတ်ဘူးဆိုတော့ပြန်ဦးမှာပေါ့နော်အဲ့နောက်ဒီဟိုချစ်ခင်ရတဲ့ကိုမဟောအားလေးပြည့်စုံပါတယ်ဟုတ်တယ်ပါတယ်ခေါက်ခေါက်ပွဲလေးကြောင်းလည်းတခါတည်းတောင်းပန်ချင်ပါတယ်အမှန်တော့ရွှေစင်ကဒီနေ့ပွဲဟိုပေါ့နော်ကျွန်တော်အတိုးရဲ့အရင်ပေါင်းပြီးတော့အကျွေးဆက်တာပါဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ brand ambassador ခန့်အပ်တဲ့ပွဲကိုသူမလာပြစ်ဘူးမလာပြစ်တဲ့ ambassador ခန့်တဲ့ပွဲဆိုရင်လုံးဝဟိုမအားလို့ကဲကိုလေဟိုဟာကိုကိုပွဲကိုလာပြီးတော့ဂုံပြုတ်ကိုပြုတ်ရမှာဒါပေမဲ့ဘလို့မှအချိန်ကမရဘူးဟိုဟိုလင်းနဲ့ပြက်လာအဲ့တုန်းကလည်းကိုကမန္တလေးရောက်နေတာဆိုတော့လေအဲအဲ့တုန်းကလည်းလုံးဝကိုလာကိုလာမဲ့ပွဲလေးတခုမှကိုဘက်ကပြက်ခွက်ခဲ့တယ်ပေါ့နော်မလာပြတ်တော့ဒါအကိုကိုလာပြီးတော့သူအတိုးနဲ့ရင်းနဲ့လာဆက်တာပါအရန်ပေါက်တာလေတိလာကိုကလေကိုကိုတိုင်းမလာပါမယ်ကိုဝေါ်မှာ share တာပေါ့ကိုကိုလေတကယ်အရန်လာတယ်လေ fashion ဘိုင်းနောက်တစ်ခုကဒါဒါ makeup ပညာရှင်တယောက်အနေနဲ့ makeup ပစ္စည်းရနေပြီးတော့ဒါ brand ambassador ခန့်အပ်တယ်ဆိုတော့ဒါကိုယ့်ကိုယ်အတွက်လည်းအများကြီးဂုဏ်ယူတယ်နောက်တစ်ခုကဒီလိုပွဲမှာတော့မှဒီလိုပေါ့အောင်လုပ်နိုင်နေဆိုတော့အကိုရဲ့အရေးချင်းကိုလည်းအများကြီး congratulation လုပ်တယ်ပွဲမှာကိုယ်တိုင်မလာနိုင်ပေမဲ့ဒီနေ့ပွဲလေးကိုအစားပြန်ပေးပြီးတော့ media တွေအားလုံးရှိမှထပ်ပြီးတော့ congratulation လုပ်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါခင်ဗျာလိမ့်နေလို့ခံစားရလားတဲ့အော်မခံစားရပါဘူးဘာလို့လဲဆိုတော့ခဏမေးခါရတယ်ဘလို့မှလည်းမရိုးသွားပြီပို့ကိုဆိုလည်းဒီမှာတယောက်တည်းတောက်ပနေရတယ်နော်အခုအားချာမနိုင်ပြောရင်တော့အခုလိုပေါ့နော်အသက်အရွယ်တစ်ခုရောက်လာတဲ့အချိန်ကြမှာတော့ဟိုဘယ်လိုပြောရမလဲဘဝမှာပြောင်းလဲမှုအကြီးတွေအဲပြီးတော့နောက်ထပ်အပူအပင်တွေအဲထပ်တိုးလာတဲ့အရာတွေဟိုလက်ခံဖို့ရာနည်းနည်းလေးဘယ်လိုပြောရမလဲတတိမရှိတော့ဘူးလို့ပဲပြောရမှာပေါ့နော်အဲ့ဒီအရာအဓိကဘယ်လိုပြောရမလဲတုံ့နှေးစေတဲ့အရာပါပဲကျန်တဲ့အကြောင်းအရာတွေတော့ဘာမှမဖြစ်ဘူးပေါ့နော်အဲ့တော့ကျွန်တော်ဆိုရင်လည်းဒါအခုချိန်ထိကိုယ်စိတ်ထဲမှာမိဘနှစ်ပါးရှိတယ်ဒီမိဘနှစ်ပါးအသက်ရှင်စဉ်ကာလပတ်လုံးအကောင်းဆုံးထားမယ်အကောင်းဆုံးလှုပ်ကြွေးမယ်ဒါကိုပဲခေါင်းထဲမှာထားထားတယ်အဲတခြားတိထက်ပိုလာတဲ့အရာတွေကိုခေါင်းထဲမှာမထည့်ချင်ဘူးပြီးရင် second family ဖြစ်တဲ့ကိုသားကြီးစတူဒီယိုကဝန်ထမ်းတွေအတွက်အကောင်းဆုံးလုပ်ပေးမယ်ပြီးရင်ကျွန်တော်ချစ်တဲ့ချစ်ရတဲ့မိဘပြည်သူတွေလိုအပ်တဲ့နေရာမှာလိုအပ်သလိုကျွန်တော်ဖြည့်ဆည်းပေးမယ်အဲပရဟိတတွေအများကြီးစ조사ပြီးလုပ်ကင်ပေးမယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့ဒါဘဝရဲ့အဲနောက်ပိုင်းခြေလမ်းရဲ့အိမ်မက်တွေပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီပွဲလေးမှာကိုသားကြီးရဲ့စတူဒီယိုဖွင့်ပြီးတော့ဒါပထမဦးဆုံးပေါ့နော်ကျင်းပတဲ့ပွဲလေးပါပြီးတော့ကိုသားကြီးစတူဒီယိုကလည်းဒါပြုံးစားကြီးဖွင့်လိုက်ရတာဖြစ်တဲ့အတွက်တချို့ဆိုရင်အဲဆိုင်ဖွင့်ပွဲမလုပ်ဘူးလားဖွင့်ပွဲကြတော့ငါတို့မခေါ်ဘူးဆိုပြီးတော့လေအဲစိတ်ဆိုးခံရတာလည်းရှိတယ်မိအဲဒီအဲမိတ်ဆွေတွေအားလုံးလည်းဒီနေရာနေပြောပြရစီကိုသားကြီးကဆိုင်ဖွင့်ပွဲကိုမလုပ်လိုက်ရဘဲနဲ့ဆိုင်ကဖွင့်သွားတာပါအခုကတော့ဒါဟိုဘယ်လိုပြောမလဲဆိုင်ဖွင့်ပြီးတဲ့အချိန်မှာပထမဦးဆုံးဒါလုပ်ဖြစ်တဲ့ fashion show လေးဖြစ်ပါတယ်ဒီအတွက်
လားဆုံးတွေကျွန်တော်ဖန်တီးထားပါတယ်အားလုံးလည်းကြည့်ရှုပေးပါပြီးတဲ့အခါကျွန်တော်ဒီစတူဒီယိုမှာမင်္ဂလာအစမင်္ဂလာပွဲတွေနဲ့ပတ်သက်ပြီးတော့အစဆုံးဆောင်ရွက်ပေးနေပါတယ်ဒီနေ့ဆိုရင်လည်း40ရာခိုင်နှုန်း discount အထိကျွန်တော်တို့ပေးနေပါတယ်ခင်ဗျာကိုတာကြီးကအလုပ်လုပ်တဲ့အခါမှာအချိုးအမြတ်ကိုပဒနာမထားဘဲနဲ့ပေါ့နော်စုံတွဲလေးတွေတက်တာပြီးတော့မှအကောင်းဆုံးဝန်ဆောင်မှုတွေပေးနိုင်ဖို့ပဲကျွန်တော်ရည်ရွယ်ပါတယ် customer တွေဘက်မှာအမြဲတမ်းရည်တည်နေတဲ့ကိုတာကြီးဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်